အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမှာကတော့မြောက်ကလာမှာဘုံဘွက်ကွဲပြီးနောက်လူနာတင်ကားတချို့လာရောက်စစ်တပ်ကမြောက်ကလာဝိုင်းနေနေရာများပြားကိုပိတ်ဆို့စစ်ဆေးနေဆဲတဲ့တွင်ကင်ပြည်နယ်တွင်ကစစ်တပ်ထောက်ပို့လမ်းကြောင်းတွေကိုမဟာမိတ်တပ်ပေါင်းစုတွေဖြတ်တောက်ဆိုတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးတင်ဆက်ပေးမှာကတော့ရန်ကုန်တိုင်းမြောက်ကလာပါမြို့နယ်အဝိုင်းဒီမှာရမန်နေ့ညနေပိုင်းဘုံပောက်ကွဲပြီးလူနာတင်ကားတချို့လာရောက်ခဲ့ကစစ်တပ်ကမြောက်ကလာဝိုင်းနေနေရာများပြားကိုပိတ်ဆို့စစ်ဆေးနေကြောင်းဒေသပြည်သူများကပြောဆိုပါတယ်ဩဂုတ်လ3ရက်နေ့ည 9:30 မိနစ်ချိန်မြောက်ကလပါမြို့နယ်အဝိုင်းမှတ်တိုင်ဒီမှာဘုံပောက်ကွဲခဲ့ကြောင်းဘုံပောက်ကွဲတဲ့အလွန်ကျယ်လောင်ပြီးခဏကြာမှလူနာတင်ကားများရောက်ရှိလာခဲ့ကြောင်းထို့နောက်စစ်တပ်ကမြောက်ကလပတ်ဝန်းကျင်တစ်ခုလုံးကိုပိတ်ဆို့စစ်ဆေးနေကြောင်းသိရပါတယ်မြောက်ကလပါမော်ကျွန်းမှတ်တိုင်နာမှာအသေးစစ်နေတဲ့ဒီမှတ်တိုင်နာမှာမီတာရုပ်ရှိရဲတယောက်ယောက်သူတို့ကိုလာပစ်သွားတယ်ထင်တယ်အင်ဂျင်နဲ့လူကိုရှာနေတာကြားတယ်နှစ်နေရာမှာပိတ်ရှာနေတာနောက်တစ်နေရာကချိန်ဆက်ကြဖျားကြော်လိုက်ရင်လန်းဆောင်တစ်ခုရှိတယ်ညာဘက်ချွင်ကျိုးတရာတစ်ခုရှိတယ်အဲ့ဒီနားမှာလည်းပိတ်ရှာနေလို့ဒေသပြည်သူတွေကပြောဆိုပါတယ်မြောက်ကလာဝိုင်းနီမှာနေထိုင်သူပြည်သူတွေကယမန်နေ့ည 9:30 မိနစ်ချိန်ပောက်ကွဲသောဘုံပောက်ကွဲတံမှာအလွန်ကျယ်လောင်ကြောင်းပြောဆိုပါတယ်မကြားတာကြာပြီးအတန်ကတော့အောင်ချက်ပဲအဝိုင်းလောက်ကပောက်တဲ့တံဒေသပြည်သူတွေကရှင်းပြထားပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ကင်ပြည်နယ်တွင်းကစစ်တပ်ထောက်ပို့လမ်းကြောင်းတွေကိုမဟာမိတ်တပ်ပေါင်းစုတွေဖြတ်တောက်ဆွဲတဲ့တွင်ကင်ပြည်နယ်တွေကစစ်ကောင်စီတပ်ကထောက်ပို့လမ်းကြောင်းတွေမလုံနိုင်အောင်အထက်ဆက်သွယ်ရေးလက်မှတ်ကြီးကိုတိုင်းရင်းသားလက်နက်ကိုင်မဟာမိတ်တပ်ပေါင်းစုတွေကထိန်းချုပ်ပိတ်ဆို့ထားနိုင်ပြီလို့အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနဒုတိယအတွင်းဝင်ဦးမောင်မောင်ဆဲကပြောပါတယ်တောင်ပိုင်းတိုင်းစစ်တေသားတွေဖြစ်တဲ့ကင်ပြည်နယ်မွန်ပြည်နယ်တနင်္သာရီတိုင်းနဲ့ပဲခူးတိုင်းတွင်ကင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးတဲ့ PDF မဟာမိတ်ပူးပေါင်းစစ်ကြောင်းတွေကစည်းရေးရနေမြေစုမှုထားနိုင်ပြီလို့ဆိုပါတယ်ကောင်ကွယ်ဝင်ကြီးဌာနအနေနဲ့ကင်ပြည်နယ်ပြည်အစ်တောင်းမြေဝန်ဒေတာစုမှုရေးဒီကထားပြီးလောက်ဆောင်နေတဲ့အခုဆိုရင်တိုင်းဒေသမှာမင်းအားစုတွေရဲ့ပြည်သူ့ကောင်ကွယ်တပ်မတော်သားတွေရဲ့ပူးပေါင်းပြီးတော့ကင်ပြည်နယ်တွင်းမှာရှိတဲ့ဒီကဆက်သွယ်ရေးလက်မှတ်ကြီးထောက်ပို့လမ်းကြောင်းတွေကိုကျွန်တော်တို့ကဖြတ်တောက်စုမှုဟန်တာနေနိုင်ပြီဖြစ်ပါတယ်။2023ခုနှစ်နှစ်စံပိုင်းကနေ6လအတာတွင်ကင်ပြည်နယ်ကမြို့နယ်ခုနှစ်မြို့နယ်တွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေမြို့ပြအုပ်ချုပ်ရေးနေရာတွေစစ်ကောင်စီစစ်ကြောင်းနဲ့စစ်ရင်တန်းတွေကိုတိုက်ခိုက်တာပါ။စစ်ကောင်စီစစ်သား2300ကျော်ချိန်မုန်းနိုင်ခဲ့လို့ဆိုပါတယ်။ဒီကင်ပြည်နယ်မှာ6လအတာတိုက်ပွဲတွင်မဟာမိတ်တော်လင်အားစုတွေ PDF ပြည်သူ့ကာကွယ်ပူးပေါင်းဖွဲ့တွေပူးပေါင်းထားတဲ့ဖွဲ့ကစစ်ကောင်စီနဲ့တိုက်ပွဲပေါင်း2000ကျော်လောက်ဖြစ်ခဲ့တယ်။စစ်ကောင်စီရဲ့စစ်သားတွေ2300ကျော်ကိုချေမုန်းတုပ်တင်နိုင်ခဲ့လို့ကျွန်တော်တို့ရဲ့အချက်လက်တွေရဲ့မှတ်တမ်းတွေအားသိရပါတယ်။အခုဇူလိုင်လအတွင်းမှာလည်းကြိုင်းစိတ်ကြီးမြို့နယ်မှာ KNL ပူးပေါင်းတပ်တွေနဲ့စစ်ကောင်စီစစ်ကြောင်းတွေလျက်ကြားတိုက်ပွဲဖြစ်ခဲ့ပြီးချင်းမြတ်တပ်ရင်ခမိုင်958ကတရင်မှုပါဝင်စစ်သား90ကျော်လောက်သေဆုံးနိုင်တယ်လို့မြေပြင်သတင်းချက်လက်ပေးပို့ချက်တွေရသိရပါတယ်တဆက်ထဲမှာပဲတနင်္သာရီတိုင်းကနေကင်ပြင်းနယ်မြောက်ဖက်ပိုင်းကတန်တောင်မြို့နယ်တဲ့တိ KNL ပူးပေါင်းတပ်ဖွဲ့တွေကစစ်ကောင်စီတပ်ကိုချိန်မုံတိုက်ခိုက်နေရလို့ပြောတယ်။တောင်ပိုင်းတိုင်းစစ်မြေနာမှာဆိုရင်မြို့ပြစစ်စင်ရင်နေနေဆိုရင်မောင်မကရဲစခန်းကိုတိုက်ခိုက်တဲ့ကိစ္စတွေတဝယ်မှာဝင်ကြီးအင်ယာနေဆက်ရရယုံနေစစ်တပ်ကင်မုံတွေကိုကျွန်တော်လက်နက်ကြီးနဲ့တိုက်ခိုက်တဲ့ကိစ္စတွေကိုကျွန်တော်မဟာမိတ်တော်လိုင်းအင်အားစုတွေကအအောင်မြင်မြင်နဲ့တိုက်ခိုက်နိုင်ခဲ့တယ်။ပြီးတော့တန်တောင်ကြီးတို့လိတ်တို့ရာတို့အဲ့ဒီဘက်မှာလည်းကျွန်တော်စစ်ကောင်စီတပ်စစ်ကြောင်းထုတ်လာတဲ့စစ်ကောင်စီတပ်တွေကိုအအောင်မြင်မြင်နဲ့ကျွန်တော်ချိန်မုံတိုက်ခိုက်နိုင်ခဲ့တယ်ပြီးခဲ့တဲ့ဇူလိုင်လ20ရက်နေ့မနက်6:00ကလက်ခတ်တောင်ဖျားကုန်းစခန်းမှာထိုင်ချနေတဲ့စစ်စခန်းကုန်းခမရနှစ်တရင်မှုအကောင်နဲ့ဒုတရင်မှုကျော်သူအောင်တို့စစ်စခန်းဆွန့်ခွာထွက်ပြေးရလို့စစ်တပ်ဘက်ကဖမ်းဆီးပြီးတော့အရေးယူထားလို့ကြားသိရတယ်။လက်ရှိကင်ပြည်နယ်ဒေသတွင်ကစစ်အခြေအနေနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်အပေါ်ကျောက်စော်မင်းထွန်းနဲ့ကရင်ပြည်နယ်လုံခြုံရေးနဲ့နေဆက်ရဝင်ကြီးပုံမှုကြီးမျိုးမင်းနောင်ကိုတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုတာမရှိပါဘူး။တိုင်းစိတ်ကြီးဒေတာမှာဆေးရလှရှားနေတဲ့ကလောက်ဝင်းတရုတ်တပ်ဖွဲ့တာဝန်ရှိသူကိုငင်းကစစ်တပ်ခုတ်ခွာစစ်စကန်နဲ့ကလဲတကူနိုင်ရစကန်ကနေစစ်ကြောင်းထွက်လာတဲ့စစ်တပ်စစ်ကြောင်းနှစ်ကြောင်းကို KNL ပူးပေါင်းတပ်တွေနဲ့ပါဝင်တိုက်ခိုက်တာမှာစစ်တပ်ဘက်က10ဦးသေပြီး20ဦးခန့်ထဏ်ရန်ရသွားတယ်လို့ပြောတယ်။အစအဆုံးကျွန်တော်စစ်ကြောင်းဖြတ်တာရောမြို့ထဲဝင်တိုက်တာရောဆိုရင်စစ်ကြောင်းမှာလည်းမျက်မြင်စစ်ကောင်စီလောင်းကိုလောင်းမြုပ်ထားတွေ့ရတယ်ပြီးတော့ကျွန်တော်တို့ရဲတပ်ချက်တဦးဒရုန်းမစ်ရှင်နဲ့ပောင်းရင်ရက်တက်ချက်တောင်းနဲ့ဆို10ရောက်ကျွန်တော်စစ်ကြောင်းဖြတ်တော့ကလည်းကျွန်တော်ပူပေါင်းတက်တင်နေတူကလောက်ဝင်းဒရုန်းတက်ဖွဲ့ကလည်းစစ်ကြောင်းဖြတ်တဲ့ထဲလဲပါတယ်စစ်ကြောင်းကတခွန်နိုင်ဘက်ကနေစထွက်လာတဲ့ချိန်မှာအယောက်တရာကျော်တဲ့နောက်ဆုံးကျွန်တော်တို့ဒီကြိုင်းစိတ်ကြီးကိုပြန်ဝင်သွားတဲ့ချိန်မှာကျွန်တော်စုံစမ်းသိရှိရတာကတော့60လောက်ပဲသူတို့ပြန်ပါသွားတဲ့ဆိုတော့သတင်းကိုကျွန်တော်တို့အလို့အပိုမရှိဒါရှော့တော့ရှော့ထားတယ်10ခန့်တေဆုံးပြီး20ခန့်ထိခိုက်တယ်ညာလို့ကျွန်တော်ထုတ်ထားတယ်ကြိုင်းစိတ်ကြီးမျိုးမှာစစ်တပ်တက်ဆွဲထားတဲ့ထာနဆိုင်ရာရုံးနေနေဘုံပောက်ကွဲမှုတွေရဲ့လက်နက်ကျင်းနဲ့ပြစ်ခတ်တာကြောင့်အရိကဝန်ထမ်းတွေရုံးဝင်နေတဲ့မှာမနေထိုင်ကြတော့ပဲတဲခိုကန်းနဲ့နေခင်ဝန်ထမ်းတွေအိမ်တွေမှာရှောင်တိန်နေထိုင်ကြလို့သိရတယ်ထွေဥရုံးနဲ့မှာတစ်လုံးမြေစင်းရုံးမှာတစ်လုံးရဲစခန်းမှာနှစ်လုံးအားလုံးပေါင်း၅လုံးတစ်လုံးကနောက်မှပဲကွဲတယ်အပြင်မှာကြတယ်ရဲတယောက်တည်းရုံးကဝန်ထမ်းတွေကတခြားမှာရှောင်အိတ်ကြတယ်အတိမိတ်ဆွေတွေအိမ်မှာတချို့ကြတယ်တဲခိုကန်းတွေမှာအခုစစ်စေးတာတွေကတော့တော်တော်စစ်တယ်လက်နက်ကြီးကညံ့ညာဆိုပြစ်တယ်
ဇူလိုင်လ29ရက်နေ့ကနေဇူလိုင်လ31ရက်နေ့ထိဖျားတောင်းစုကျိုင်းစိတ်ကြီးကော့ဂရိတ်ဖာပွန်တန်တောင်မြို့ဖက်မှာနှစ်ဖက်တိုက်ပွဲတွေဆက်ဖြစ်နေခဲ့လို့ KNL ပူပေါင်းစစ်ကြောင်းတွေကပြောပါတယ်။မြတီလက်ခတ်တောင်းစစ်စခန်းကောင်းကို KNL ပူပေါင်းတပ်တွေတည်ယူထားပြီးနောက်မြို့နေစစ်ကောင်စီရုံးနဲ့စခန်းတွေကိုတိုက်ခိုက်မခံရရေးအတွက်စစ်တပ်လက်ခံ BGF တပ်ဖွဲ့တွေစစ်လက်နက်ကြီးတပ်ဖွဲ့တွေကနေ့စဉ်ပစ်ကူပေးတိုက်ခိုက်တိုင်းနေ့တိုင်းလုပ်နေရတယ်လို့ KNL တိုင်း29တာဝန်ရှိသူကပြောပါတယ်ရှင်။သတင်းစာရလေးကဒီလောက်ပါပဲရှင်။နောက်ဆက်အပေးကြအတွက်ထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချက်မြကြပါသေးရှင်။